มาเนี่ยมาตุ๊ซามาเชเตตอ่าแล้วเราก็บอกว่าเนี่ยลิลิไม่ใช่ဆိုစငါးလိုက်အလေးနဲ့ဆယ်နီးပါးလောက်ရှိမယ်เนาะအကိုကိုတလေးလုံးကတော့တော်တော်မဟုတ်ပြီမဲ့လေသူကညှိလိုက်တယ်ပြီးတော့သုံးလေးဖွာဖွာပြီးတော့มาဖြစ်တယ်မှုပေါ့เนาะအိနီကတော့လီလီဆယ်လေးညောင်းလောက်มาတော်တော်မူသွားတယ်ဟဲ့လားအကိုလီလီကိုခဏရက်ပေးဦးမယုံနေတော့သူတို့နှစ်ယောက်တွေ့ရရတယ် สิ่งนี้จ้ะมาลิลิอเส้นเปียรู้กูจะตรงนี้อเส้นเปียรู้สุดเลยจนเราลิลิอเปียต่อเลยลิลิเปียต่อว่ะแหละอ่ะไม่รู้ไม่รู้สุดแล้วกูก้าวมูบ่ไปเนาะกูปัญญาเลยว่ะเช็ดจ้ะบาเลยกูมาเยมาเลยเนี่ยนายต่อไล่มีเด้แต่แม้บ่มาเราบ่ผิดป่าวก้าวเนี่ยเอ๊ะจ้าหัวบาตะยวนต๊อกขึ้นย่าล่ะเออเอียนต๊อกขึ้นบ่ไปแล้ว เวลานาลีโหถั่วละได้ซิงลีไอ้เฉยมาดาอกูก็นี่ออกมาวุ่นญิญาออกมากูลาจี้ได้ซิงโหซ้ายไล่ได้เฉยมากว่ากว่าไม่ถูกดาผิดนี่มาจาไล่ได้เฉยเนี่ยบ่จนเอาไอ้หลู่ท่องกูอ่ะ60 80 ตะเช่นเนี่ยดิเช่นเนี่ยคนน่ะจนเราပြောแก่หนูเว้ยだいแม้ก็เลยสอดีอ่ะก็จนเราเรียก MV ไม่ให้เบ้เนี่ยแหละดีใจ live stream วิดีโอเนี่ยเต็มลงเลยยาได้ตะเกียรติแต่แม้จนเราโกอ่ะชอบปะจินในเนี่ยมาคนน่ะจนเรานานเนี่ยแหละขันลาลงยามั้ยดี performance อนิเนี่ยเลยจี้หลูเรียนลงหน้าได้ปูยောက်เสียจินน่ะป่าวอ่ะดีก็แล้วรู้สึกกูนี่เนี่ยหลุดอ่ะว่าจนเราก็จ้ะรอดีตะเช่นปอนเนาะดีตะเช่นคุณน่ะ ပြောတဲ့အတိုင်းစကြားလိုက်တဲ့အချိန်တည်းကပေါ့ကျွန်တော်အဲ့လိုထောင်ကူက60ခန့်နဲ့အဲ့ပတ်ဝန်းကျင်ကိုဆွဲခေါ်သွားပေးပေါ့เนาะဒီတစ်ချင်လေးကအဲပြီးတော့ကျွန်တော်စပြီးတော့ပထမဆုံးမှတ်မိရကျွန်တော်အိုင်ဒီယာအနေနဲ့ကျွန်တော်စပြီးတော့ရေးတဲ့အဲ့လိုမျိုးတစ်ချောင်းပေါ့เนาะကျွန်တော်တို့အိုင်ဒီယာအကြမ်းတွေရေးတာအဲ့တစ်ချောင်းနဲ့ကကျွန်တော်အိပတ်ခက်မှာရိုက်ချင်တယ်ဆိုပြီးကိုယ့်
ပြောပေးမယ်အစိုးရကမလုံနဲ့ဆိုလဲအဲ့အစင်မပြေဘူးပေါ့နော်ဒါပေမဲ့အကူအကကြတော့ဘယ်လိုဖြစ်လဲသူကိုကျော်သူဝင်ကျေးဇူးတင်ရမှာသူကကြတော့လေဟိုကျွန်တော်စီစရောက်လာတဲ့အကူတဲ့အဲကျွန်တော်ဒီတချင်းပေါ့နော်တချင်းဒီစာသားတိုင်းကျွန်တော်မရိုက်ချင်ဘူးပေါ့အဲကျွန်တော်နည်းနည်းလေးပေါ့အဲ့လို story line လေးနဲ့ကျွန်တော်ပုံစံလေးစမ်းသွားအောင်လို့လုပ်ပေးပါဆိုပြီးတော့ကျွန်တော်ပြောလိုက်တော့အဲကျွန်တော်ကလေအောင်တူဝန်တက်နေပေါ့နော်ဒီမှာအလုံးကအကူဒီရဒီရရှိရဲကျွန်တော်ဒါမျိုးစဉ်းစားပြီးရေးထားတယ်ဆိုတော့အာ तू ကလည်းသဘောကျတယ်အဲ့တော့ကြာတာနဲ့စပြီးတော့ကျွန်တော်တို့အိမ်မှာမတူစာကိုစရှာရတော့တာပေါ့။အဲ့မဆောင်သူမတူစာဘယ်သူနဲ့လိုက်မလဲလိုက်မလဲစဉ်းစားတဲ့အချိန်မှာကျွန်တော်နဲ့လီလီနဲ့ကြာတော့ကျွန်တော်တို့လွန်ခဲ့တဲ့တစ်နှစ်ကျော်လောက်ကကျွန်တော် commercial ရိုက်ဘူးလေ။အဲ့တော့လေလီလီကဒီဘက်ခေတ်ကိုမရောက်လာသေးဘူး။အဲ့တော့ကလည်းသူဘယင်မအနေနဲ့ပေါ့တော့ဟိုဘက်ဟိုဘယင်မကြီးသူ့မိဖုရားကြီးပေါ့အဲ့လိုမျိုးအနေနဲ့ဒီမိဖုရားကြီးအနေနဲ့တရုပ်ဆောင်ရတာပေါ့နော်။ဟုတ်တယ်ဟုတ်တယ်။အဲ့အိမ်မှာလေကျွန်တော်က move နှစ်ခုဒီမှာကျတော့ဟို MV မှာကြည့်ရင်တွေ့ပေါ့မတူစာအမှန်ငယ်ကကျွန်တော်ရဲ့ဒီလွန်ခဲ့တဲ့နှစ်တည်းကတွေ့တာပဲရုပ်ရှင်ပေါ့အဲရုပ်ရှင်တစ်ခုတည်းကအဲတစိတ်တစ်ပိုင်းလေးပါပဲတည်လေးပဲသူ့ရဲ့ character ဘယ်လိုလဲဆိုနေမှာကကောင်မလေးက main ကလေးဆန်ပြီးတော့ကြောက်ရင်ကြောက်နေလိမ့်မယ်ပေါ့ဖြစ်နေဒါပေမဲ့သူညဘက်ကြောက်ရင်သူကစိတ်တပြိုးဖြစ်သွားတဲ့ character မျိုးပေါ့မတူစားအဲနဲ့လေးလေးနဲ့အဲ့ဒီကြောင်ညာရိုက်တဲ့ချိန်မှာသူ့ကိုကျွန်တော်အဲဟိုကျွန်တော်တို့အရင်တော့ပေါ့နော်လွန်ခဲ့တဲ့တစ်နှစ်ကျော်ကြောင်ညာရိုက်တဲ့ချိန်မှာချက်ချင်းချင်းလိုက်တဲ့မူတွေရှိရဲ့အဲ့လိုမျိုးလေးလေးကလုံနိုင်တယ်ပါညာဆိုကျွန်တော်အဲနဲ့လေးလေးကိုကျွန်တော်ပြေးမြင်ပြီးတော့ပေါ့နော်အဲနဲ့ကျွန်တော်စပြီးကန်လန်းခဲ့တော့လေအဲသူကလည်းလုံးဝအားကျုံမှန်တဲ့ပေါ့ဝမ်မန်တာလက်ခံနေပြီးတော့ကျွန်တော်တို့ရိုက်ကူးတဲ့အချိန်မှာလည်းသူအရန်ကြိုးစားပြီးတော့ပေါ့နော်ဒီ character ပေါ်မှာစိတ်နဲ့ပြီးတော့တေချာတိကျဆောင်ပြီးပါတယ်ဖြစ်သွားတယ်အဲ့ဒီwhistle make တေလိမ့်နေပေါ့ဒါကတော့ဒီလိုပုံမှန်တမယိုးကြလေးတို့ဒါလိမ့်နေကြရတယ်အဲသဘင်တွေရောအရင်တော့ပုံစံမျိုးမဟုတ်ဘူးအဲနည်းနည်းလေးအဲ create လုပ်ပြီးတော့လေလုံးကြရတယ်ဆိုတော့အဲ့ထီတော့အဲ့လောက်မဟုတ်သေးဘူးဒါပေမဲ့အဝတ်စားဝတ်ပြီးတော့မှအကောကစပြီးတော့အဲဒါလေတို့စလိုက်တာဆိုအရင်ပို့ပါပဲအဲ့လိုဒီဝရဏာလေးကိုထွက်လာတဲ့စင်းလေးအဲအချိန်မှာဒါအကူကနေအောက်မှာဝိညာဉ်ရအောက်မှာကိုယ်လာကြည့်ရဲ့စင်းကိုစားရိုက်တဲ့အချိန်မှာကွာမတူတာဖြစ်နေဘာမှအဲ့ဒီတခြားဟာတွေမဖြစ်ခင်ပါလေအဲ့မှာကိုကိုတီလိုက်ပြီး yes ငါဒီနေ့တော့အရန်ကောင်းတယ်ပေါ့အရန်ငါအတွက် lucky day ပေါ့နော်ဆိုတော့အဲ့နေ့ကတကယ်တော့ lucky day ပါပဲအကူလိုချင်တဲ့ဟာလေးတွေရောလီလုံချင်တဲ့ဟာလေးတွေရောပြီးတော့အဲဒီဆိုတော့အကူဒီဖြစ်စီချင်တဲ့ပုံစံလေးတွေပါလီလို့တကယ်ကိုတည်တည်ချာချာလေးလုံနိုင်ခဲ့ကြရဲ့ပေါ့နော်
အဲ့ဒါတော့မပြောပါနဲ့ရောလီလီမရှိဘူးဆိုစကားလေးအလိမ့်20နီးပါးလောက်ရှိမယ်နော်အကိုဟိုတလိမ့်လုံးကတော့တော်တယ်မဟုတ်ပေမဲ့လေ तू ကညှိလိုက်တယ်ပြီးတုံးလေးဖွာဖွာပြီးတော့မှဖြစ်တယ်မှုပေါ့နော်ဆိုတော့အဲ့မှာလီတို့ဟိုအချင်းနဲ့အကျယ်လေးပြီးတော့လီလီမကြိုက်နဲ့လီယာမလွတ်သေးဘူးအကိုလီလီမကြိုက်သေးဘူးအကိုကလည်း तू မကြိုက်သေးလီလီဘလိုလေးထပ်လုပ်ချင်တယ်ဆိုတာမျိုးနဲ့နော်အကိုနော်အဲ့နေရာတော့လီလီ10လိမ့်မြောက်လောက်မှာတော်တော်မူးသွားတယ်အဲ့ဒါအကိုလီလီကိုခဏရက်ပေးဟုတ်လီလီမူးနေသူတို့နှစ်ယောက်တွဲရရတဲ့စင်းနေတော့မလေးလေးအစင်ပြေလို့ကိုကျော်သွင်းအစင်မပြေဘူးဆိုလေကျွန်တော်တို့ကလီလီယာပြန်တော့ရတယ်လီလီပြန်တော့ရတယ်အဲ့လိုမျိုးဆိုတော့အကိုကောင်းမှုပေါ့ပါတယ်နော်ပညာနာလဲပါချက်ဟုတ်ပါတယ်ကြပါတယ်အကိုဆိုတော့အဲ့နေ့ကတော့လီမမတ်ရရတော့အဲ့ဆက်လိုက်တယ်အများကြီးတောက်လိုက်မိတယ်ဒါပေမဲ့ဘာမှတော့မဖြစ်ပါဘူးကောင်းတယ်အဲဒါဟိုပါတရားဝင်တောက်ခွင့်ရတာဘာလို့အင်းကတောက်ခွင့်မပေးတော့ဘူးဆိုလီလီအမဆယ်လေးမြောက်လောက်ဖြစ်မယ်ထင်တယ်လီမရတော့အကိုလီမရတော့ခဏလေးနားမှရမယ်ဆိုတော့ကော်ဖီလေးထပ်တော့အဲ့နဲ့ကော်ဖီကလေ၄ခွက်လား၅ခွက်လားမသိဘူးအဲ့လိုမျိုးပေါ့နော်ဆိုတော့ဒါအမှတ်တရတွေကတော့အများကြီးပါပဲဟုတ်ဟုတ်အဲ့နဲ့ကလည်းဟိုဖြစ်တာကိုကျွန်တော်တို့က day or night ပေါ့အဲတရက်ထဲနဲ့ပဲကျွန်တော်တို့တွေတရက်ထဲဒီတစ်ခုကိုတရက်ထဲစော်တာမနေ့ကနေ့ကည7လောက်ထိရှိတယ်ထင်တယ်ကျွန်တော်တို့အဲ့ဒီဟုတ်ပါဟုတ်ပါဟုတ်မနေ့ပြန်တိုင်းလုံး official အနေနဲ့တင်ပါအဲမနေ့ပြန်နေ့ရက်နေ့ပါစတင်မှာ2ပေါ့နော်စတင်မှာ2မှာဟုတ်ပါအဲစတင်မှာတော့လီတို့ကဟိုပါလေကိုပိုင် page တွေပေါ့အလဲဘလို့အခုရဲ့ဒီကျော်တူဝင်းဆိုပြီးတော့ Facebook page ရှိတယ်အဲ page မှာလည်းအခုလည်းတင်မယ်ပြီးတော့လီဒီလီကျော်ခိုင် page ကနေလည်းတင်မယ်ပေါ့နော်အဓိကတော့လီတို့ဒါ online မှာပဲလီတို့ဖြန့်မယ်ပေါ့ပါကျောင်းဟို platform နဲ့လည်းချိန်ထားရှိတယ်ချိန်ထားရှိတယ်ရှိတယ်ဩဟုတ်ကဲ့ဟုတ်အဲ့ဒါလေးလည်းဟိုပါဗောလီလီကျွန်တော်တို့ page ကတော့အရင်တင်ပြပါတင်ပေးမယ်နော်ဆိုအခုနောက်လုံးမဲ့ဟိုကတချင်းလေးလည်းထပ်ရှိရပြောရှိရဟုတ်တယ်ဒါပေမဲ့အဲနည်းနည်းညပြောကိုပြောညပြောပါမေးပေးမယ်ရှင်းပြောနည်းနည်းနီးကမ်းပါမယ်ပြင်မှာကျွန်တော်တို့ဟိုပါလုံနေရဗောမမလုသေးခင်တော့ပြင်မှာအများကြီးမပြောတော့အဓိကတော့ကျွန်တော်တို့ပဲကိစ္စမှာမဆိုနည်းနည်းကောင်းလာလည်းရှိမယ်ဆိုးလာလည်းရှိမယ်ပဲဘာမှမဖြစ်လာဘူးဆိုတော့ဂျင်းတက်တယ်။ဘာကြောင့်ဆိုတော့ဒီဟာကိုဂျင်းတက်လို့ကျွန်တော်ကိုယ်တိုင်ရိုက်တာလေ။အဲ့ဒါဆိုတော့ဘာမှလည်းမမြုံလင်းတာဘူး။ဖြစ်လာရင်လည်းကိုကဘယ်လိုလူဆိုတော့ဗျာမြုံလင်းခြင်းနဲ့အကုန်လုံးအသက်ရှင်ကြရမှာမင်းပဲတချို့ကိစ္စတွေမှာလှုပ်ယူလို့ခံစည်းလို့မရဘူးလေဗျ။အဲ့ဒါဆိုတော့နားလေထားပါတယ်ရအောင်။ကောင်းလာဖြစ်လာလည်းရှင်ပြေတယ်ဆိုးလာဖြစ်လာလည်းလည်းကြိုဆိုလာပြီးသားရှိရဲ့အများကြီးရှိရဲ့ဗျ။အများကြီးရှိရဲ့ဆိုတော့အခုကျွန်တော်ရန်ကုန်ရိုက်တော့မယ်ဆိုပြီးမှဒရိုက်တာခေါ်ပြီးရောက်တဲ့အချိန်မှာဘာမှလည်းမပြေစင်တော့အရှင်းပြောရင်ဒါမျိုးဖေးတင်တန်းမှလည်းမမမသွားဘူးပြန်တယ်မှာရိုက်မယ်နေမှာအဲ့နေ့မှမှ training တန်းစင်းပြီးတခါလေတန်းလုပ်မယ်ဆိုတော့ဒရိုက်တာမောင်းတာပဲဒါပေမဲ့အကိုတော်တော်လေးကောင်းပါတယ်ဒီဟာလေးပြန်ကြည့်တော့အကိုအစိမ့်တသက်ကြီးဖြစ်မနေဘူးဒရိုက်တာတော်လို့ဖြစ်မှာပါအဲ့တော့ကျွန်တော်သိပြီးကိုယ့်အနေကိုမဆုံးရတော့ဘူးပြကျွန်တော်လည်းမဟုတ်တော့လေအဆူပိုင်းရောအဆူပိုင်းရောအာရအဆူပိုင်းရောတော့ကျွန်တော်အားရပါတယ်အတတ်နိုင်ဆုံးကျွန်တော်စူးစမ်းပြီးတော့လုပ်ပါတယ်ဆောလောက်ထားပါเนาะအစီအစဉ်ကတော့အကြီးကြီးပဲเนาะတို့ရေဆွဲထားကြရှိတာပါအဲဖြစ်လာမယ်လို့လည်းလီတို့တွေယုံကြည်ပါတယ်အကြီးကတော့မောင်ရဲ့မတူစာခဏဒရိုက်တာကိုပြောသွားလို့ပဲကိုတန်းထိုက်ဆိုးရဲ့ဒါသူဖန်တီးချိန်ခဲ့တဲ့ရုပ်ရှင်လေးတစ်ခုတည်းအနေမှာအပိုင်းစာအသေးလေးတစ်ခုကိုဆွဲပြီးတော့မှအဲဒီမောင်ရဲ့မတူစာဖြစ်လာတာဆိုတော့အဲလီတို့ဒီအကိုရဲ့ရုပ်ရှင်လေးဖျက်ပြဖို့အတွက်လည်းလီတို့တွေအားလုံးစူးစမ်းနေကြတယ်ဆိုတော့ဒါကတော့အဲနောက်ပိုင်း plan လေးပေါ့နော်တကယ်လို့အဲအဲ့ဒါလေးလည်းရုပ်ရှင်အနေနဲ့ထွက်လာဖြစ်ရင်လည်းလီတို့လည်းအားပေးပါအောင်လို့အရင်ဆုံးကတော့ဒါမောင်ရဲ့မတူစာဆိုတဲ့ဟာမှာအကိုရဲ့ driver တယောက်ရဲ့ရိုက်ချက်လေးကြီးအဆိုတော်တယောက်ရဲ့ဒါစူထားတဲ့အဆိုလေးတွေနဲ့ပြီးတော့လီလီတယောက်ဆောင်တယောက်အနေနဲ့ဒါလီလီတယောက်ဆောင်ထားတဲ့ဟာလေးတွေကိုအရင်ကြည့်ပြီးတော့ဝေဖန်ပေးပါအောင်လို့ဘောင်းဆိုလီတို့ဒါကျန်တော့တော့ခဏပြောလို့ပဲအဲဒီ music video တစ်ပုတ်ထပ်ပို့တဲ့အဲဒီ music video လေးတစ်ခုကိုလို့ဖန်တီးထားပါတယ်အားလုံးအဲ့လိုလေအားပေးဖို့ပြီးတော့လည်းဖိတ်ခေါ်ချင်ပါတယ်ဒီတချင်နဲ့ပတ်သက်ပြီးတော့ဒီတချင်ရဲ့ပိုင်ရှင်ဖြစ်တဲ့ဆရာဦးကျိုးတီကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဆိုခွင့်ပြုလို့ရှင်တာဝန်လေးကြီးရဗျအဲ့လိုဆိုတော့လေကိုကိုယ်တိုင်လည်းသူတို့ဆိုခွင့်ပြုတယ်ဆိုတော့လည်းကိုတော်ဝမ်းသာနေပြီကျွန်တော်အဲ့လိုပြီးကျွန်တော်ဒီ music တစ်ပုတ်ဖန်တီးရဲဆိုတော့တယောက်ထဲလို့လို့မရတဲ့အတွက်ကျွန်တော်ဒီ music arrange လုပ်ပေးရကျွန်တော်ဆရာဒေါက်တာတယ်ရီတို့ကိုနီကိုတို့တွေအများကြီးပါပါတယ်ကျွန်တော်တို့ studio မှာလေအကုန်ကျေးဇူးတင်ပါတယ်ပြီးတော့ဒီတချင်းထွက်တဲ့အချိန်မှာနားဆင်ပေးတဲ့သူတွေအားလုံးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ပါပေါ့နော်ဒီတချင်းကတော့ကျွန်တော်အနေနဲ့ကျေးဇူးတင်ရမှာလေကတော့ပထမဆုံးပေါ့နော်ကျွန်တော်ဒီတချင်းကိုအကိုစိတ်တိုင်းကျအကိုကြိုက်တာတော့ပါလို့ချင်တယ်လို့ပဲပေးတယ်ကိုကျော်သူဝင်
ပြီးွားရင်ကျွန်တော်ရဲ့ဒီ character အတိုင်းလေးကိုအကုန်လုံးဘသူ့အတိုင်းလေးကိုတစ်ထပ်တည်းဖြစ်အောင်လုပ်ခဲ့တယ်လေးလေးကြောခိုင်းပြီးတော့ကျွန်တော်ခုနပြောခဲ့လို့ကျွန်တော်တယောက်သေးတော့ဒီအားလုံးဟို director တယောက်ဆိုပေမဲ့ねကျွန်တော်တို့ကတင်းနဲ့လို့လုပ်တာဒီအားလုံးကျွန်တော်ရဲ့ဒီ production team တစ်ခုလုံးကလည်းကျွန်တော်အားလုံးဝိုင်းပြီးတော့တထောင်တနေရာအားလုံးအကုန်လုံးဝိုင်းပြီးတော့ကြိုးစားပေးခဲ့လို့လည်းကျေးဇူးတင်ပါတယ်အာနောက်ပြီးတော့ဟိုကျွန်တော်အနေနဲ့ပေါ့နော်ဒီနာမည်ဖန်တိုက်ဆိုတာစာပြောင်းပြီးတော့ပထမအောင်ဆုံးထွက်တဲ့ MP ကိုတကယ်တော့ဟိုကျွန်တော်ရှေ့ရဟိုကျွန်တော်ရှေ့ရနာမည်ကဒီမွန်ဆိုပြီးတော့ရှိပါတယ်အဲကျွန်တော်နာမည်ပေါ့နော်နာမည်အခုကတော့အဲ့ဒီဒီမွန်ဆိုတဲ့နာမည်နဲ့ရိုက်ခဲ့တဲ့ MP တွေအကုန်လုံးမေးလိုက်ပြီးတော့ကျွန်တော်ဒီတန်တိုက်ဆိုတဲ့နာမည်နဲ့ပထမအောင်ဆုံးပြန်စရိုက်တဲ့ MP တွေပါအာထွက်လာခဲ့ရင်အားပေးကြပါဦးဒီ